ဆမ်မျက်နာ30အာသေဝနာပစ္စေယဆိုရဲနော်တင်တော်တို့ပဋ္ဌံပစ္စေဘောနော်72ခုမြောက်အဲ့တော့အာသေဝနာပစ္စေယတိပထမပိုင်းမှာပြီးသွားတဲ့7ခုပေါ့နော်7ခုမှာကဟေဒုပစ္စေယအာရမဏပစ္စေယအဓိပတိပစ္စေယဒါသုံးခု တော့နှစ်ခုတွဲလေးတွေနှစ်ခုတွဲလေးတွေซัวด่าบ่เนาะနှစ်ခုတွဲလေးတွေซัวเร่อนันดราปิเสยောอัตมานันดราปิเสยောทาဇာตปิเสยောเอญญะมญะปิเสยောเนยยะปิเสยောอุปะเนยยะปิเสยောปุริဇာตปิเสยောဇာตတွဲလေးတွေ5คู่ပြီးซัวเอเซตทุกคู่เสร็จซัวดาตะไบเสียหลุบี้เยเอล่ะเอล่ะนี่อ้ายไปไล่คั่วเจด่า24คู่ด้อมตะค๋าแล้วไม่ย่าหลุเอ้ยดอ ဒီအာတိဝဏပစ္စည်းရောအာတိဝဏဆိုတာထထထဖန်ဖန်ကျွန်တော်တို့လောက်ကြတာအထထထဖန်ဖန်လုတ်တဲ့အကြောင်းကိုဘာတွေဖြစ်လာလဲဆိုတော့စိတ်ထဲမှာမလို့ပေါ်လာတာကံနေတော့အကံဆိုတော့ accumulate စု쌓ောင်းတာအထထထဖန်ဖန်အာတိဝဏတတိယကြောင့်ကျွန်တော်ကံနေဖြစ်ပေါ်လာတယ်အဲ့တော့မှအာတိဝဏပစ္စည်းရောဘာလာတာကံမပစ္စည်းရောကံကြောင့်တော့ကံရဲ့အကျိုးကလာတော့ဝိပါကပစ္စည်းရောကံလုံးရင်ကံရဲ့အကျိုးအကျိုးဆိုတော့ဝိပါကဝိပါကပစ္စည်းရော ဝိပကအကျိုးတရားလေးဖြစ်ရောဘာလို့လဲဆိုအာဟာရလို့တဲ့လာလဲကျမွေးလာပြီဘာလို့လဲအာဟာရလို့တဲ့ဝိပကဖြစ်စောပြီးရောအာဟာရဖြစ်စီရောအာဟာရပြည့်စုံလာလို့ရှိရင်ဘာဖြစ်လာလဲဆိုအင်းတွေးတွေနော်အဲရင်းကျက်လာတဲ့အင်းအင်းဒြိယာဖြစ်စီရောဒီဟာရဖြစ်စီရောဒီမှာဒီမျက်စိအင်းတွေးဆိုတာဒီပြမလို့မျက်စိအင်းတွေးနှာအင်းတွေနှာခေါင်းတွေရှားတွေကိုတွေရင်းကျက်လာတဲ့အာဟာရတတ္တိကြောင့်မျက်စိတွေကြီးကြီးလာတယ်နှာတွေကောင်းလာတယ် ဒီအာရသတိကြောင့်အိန္ဒြိယပစ္စည်းရောမျက်စိနဲ့နားနဲ့ကြီးလာမှမြင်စိတ်တွေပါတွေပေါ်မှအာယုံလေးတွေဆိုက်ပြီးတော့ဗာဖြစ်လာတော့ဇာနာပစ္စည်းရောဈာန်ရမှတော့မေကပစ္စည်းရောပေါ့နော်ဆိုတော့ဗျာဒီဘက်မှာကတကယ်တမ်းမြင်အသေးဝနပစ္စည်းရောကာမပစ္စည်းရောဝိပါကပစ္စည်းရောကာရပစ္စည်းရောဈာန်အိန္ဒြိယပစ္စည်းရောဇာနာပစ္စည်းရောမေက ปิสโยสุเวทที่9คุชื่อบาระฮล่ะไอ้တော့အဲ့ဒါလေးကိုလဲအခုအကြမ်းမြင့်ညပြောပြမယ်အခုကျွန်တော်တို့ကဒီอาเทวนะปิสโยဘာပြလို့လဲတော့ мян သွားအောင်လို့ဟုတ်ပဲဖက်လိုက်လို့ရှင်သိစေရနည်းနည်းပ้าๆပဲရှင်းရမယ်အခုอาเทวนะปิสโยဆိုတာကျွန်တော်တို့ကဒီสาหลีဆိုရင်အဲဘယ်လိုပြောလဲဆိုゾ ड़ी ゾ9ချဲ့မှာရှင်โซอ่ะนี่နောက်ဆုံးကိုอาကောင်းအောင်เจตุปิゅไล่တယ်อาเทวนะဆိုတာ ရှိရှိရလှုပ်လာတဲ့တည်းနောက်နောက်ကိုကျေသူပြုသွားတာအကောင်း။ဘာနဲ့တူလဲဆိုတော့အလौတစ်ခုလှုပ်လိုက်လို့ရှိရင်ဒီအလौတစ်ခုကိုလှုပ်ပြီးတဲ့လူနဲ့မဆမလောက်ရသေးတဲ့လူနဲ့တအားကွာတယ်။လှုပ်ပြီးတဲ့လူကနောက်ပြန်လှုပ်ချက်ချင်းကျဉ်ကျင်သွားတာ။ဘာလို့ဆိုရှေးမှာအာသိဝနအဖန်ဖန်လှုပ်ခဲ့တဲ့စာကြက်တာအဖန်ဖန်ကြက်ခဲ့တဲ့လူကနောက်တခါပြန်ကြက်လိုက်ရင်လှလလေးရတာ။အခုမှစာကြက်တဲ့လူကပဲရမှာတော့။ဘာဖြစ်လို့လဲဆိုတော့အထက်ထပ်အဖန်ဖန်ပွားများခဲ့တဲ့ထုံခဲ့တယ်။အဲ့ဒီတိုင်းပဲကျွန်တော်တို့အခုအထတရားတွေအာထုတ်တဲ့အခါမှာ ရှိဒီဝတ်နာတဝရုံရတယ်ဗာနဲ့ရုံရတာဝရိယအဲအဲရှေဝရိယနာဝရိယအာတိဝဏတတ္တိရတယ်ကျွန်တော်တို့တရားလက်အထုပ်ရောအာတိဝဏပြည့်စည်အောင်မသိဘူးရှေတတိအာရှေကရုပ်တည်နေနေကိုနောက်ကတတိပြုတယ်အဲ့တတိတွေကဘာရတာအာတိဝဏတတ္တိရတယ်ဒီအာတိဝဏတတ္တိကြောင့်တတိရပါဖြစ်သွားညံဖြစ်သွားတာကျွန်တော်တို့ကအဲ့လိုတရားအထုတော့အာတိဝဏတတ္တိမန်မသိဘူးကျွန်တော်တို့ကခင်ဗျာကျွန်တော်ကပဋ္ဌာန်းအခုကြာမဟာဒါရိယအာတိဝဏတတ္တိ၄ရန်နေပါလားဆိုတော့ ကျွန်တော်တို့ကဒီလိုဤတရားအထုတ်တဲ့အချိန်မှာဒါတွေကိုအခုကြမ်းမှာရှင်းသိပြီးနောက်စိတ်က3လိုင်းမှဒါတွေကအကုန်မြင်လာတာဟုတ်ကဲ့စာလုံးဤဖြစ်နေကြကျွန်တော်တို့မှာကနော်အခုတရားအထုတ်ရင်ရှင်းစိတ်တော့ဒီဇက်တိုက်တော့အာသိဝနတတ္တိတွေကောင်းလာတာတရားအထုတ်တဲ့အတွက်ကျွန်တော်တို့က ဒီလိုနားလည်ရမှာဖြစ်ပါတယ်အဲ့တော့အာတိဝဏသတ္တိကြောင့်လို့ကျွန်တော်ကနောက်စိတ်မှာတတိယပါဖြစ်တာကုသိုလ်အဲ့ဒီကုသိုလ်တွေထက်ထက်ပွားတယ်အဲ့ဒီကုသိုလ်တွေကြောင့်ဘာတွေပြုံးမှာကံနေတော့အော်အဓိကာလာတာပဲကံပါပစ္စည်းရောဆိုတာအဲ့ဒီလိုတွေသွားနေတာเนาะအဲ့တော့ဒီဓိရီယာတွေကိုကျွန်တော်ကနားလည်ရမယ်အဲ့တော့ ကာမပိစ္ဆေယောပြေအကံကုသိုလ်ရမှာဗောအကံကုသိုလ်ရညောက်ကြပါပြောမက်ကညာကုသိုလ်လာအောင်မှာဗောဆိုတော့တူကဒီလိုတွေတောင်းနေတာကျွန်တော်တို့ကအဲ့လိုတွေကိုခါရကိုကမသိခဲ့ဘူးပဋ္ဌာန်းနေမယ်မသိခဲ့ဘူးအခုချိန်မှာကိုပြောတာညပဋ္ဌာန်းနေဖြစ်နေရာအဲ့လိုတွေတွေးသွားတာဗောနော်ဟုတ်ပါပြီအခုသံမြတ်နာဆက်နေအာတိဝနပိစ္ဆေယောဆိုတာဖတ်မှာဖြစ်ပါတယ်အာတိဝနပိစ္ဆေယောစပေတင်ယူဟနိုင်ရှည်ရှည်သောတင်ယူမှုသည်နှောက်နှောက်တင်ယူမှုကိုအထုံရစေတကယ်တို့ပိစ္ဆေယုံပန်တရားတို့ကိုမိမိနှင်ကုသိုလ်ခြင်း အကုသို့ချင်း၊ကြိယာချင်း၊ဒူညာော၊အဖန်ဖန်ဖြစ်စေချင်း၊မိပွဲစေချင်း၊အထုံရစေချင်းဤအစွမ်းဖြင့်ပစ္စည်းဥပ္ပံတရားတို့အားအာကောင်းလာစီရန်၊တိုးဝါလာစီရန်၊ခြေစူးပြွတ်တော်သောတရားသည်အာတိဝနပစ္စည်းမြီ။ရှေးရှေးဖြစ်ကုန်သောကုသို့သောနန္တရားတို့သည်နောက်နောက်သောကုသို့သောနန္တရားတို့အားအာတိဝနပစ္စည်းတတ္တိဖြင့်ခြေစူးပြွတ်၏။ရှေးရှေးဖြစ်ကုန်သောအကုသို့သောနန္တရားတို့သည်နောက်နောက်သောအကုသို့သောနန္တရားတို့အားအာတိဝနပစ္စည်းတတ္တိဖြင့်ခြေစူးပြွတ်၏။ ရှိရှိဖြစ်ကုန်သောကြိယာဇောအဗျာကတတရားတို့သည်နောက်နောက်သောကြိယာဇောအဗျာကတတရားတို့အာအာဒီဝနပြည့်စက်တတ္တိဟဲ့ယေစုပြုဟိဒါအစာပေလိုရေးလိုက်တာကျွန်တော်တရားအထုထော့ဒီဝေယနာဥယုံတဲ့ခါကျဝရိယတွေတတိတွေအဲ့ဒီဘာလို့ကုသိုလ်စိတ်တွေဆိုတော့ဇောမှာ9ဆရှိတယ်စာပေလိုအပထမဇောကအာနေတယ်ပထမဇောကအာနေဒုတိယဇောတတိယဇောချက်မှာအာဒီဝနတတ္တိကြတော့အာရီယကောင်းလာတာတတ္တမဇောမှာအာကောင်းနေ အဲဒီလိုအဲ့တော့ပထမဇောကဒီဘဝမှာအာပိဒီဘဝမှာအကျေသူပြုတယ်ပထမဇောတွေကဒီဘဝမှာအကျေသူပြုအောင်အဟောတိကံမပြီးသွားဘူးအဲ့တော့ဒုတိယဘဝကကျတော့နောက်ဆုံးတသမာဇောကဒုတိယဘဝမှာအကျေသူပြုတယ်အဲ့တော့ဒီဘဝမှာကျွန်တော်တို့ကျေသူပြုတယ်လားဒီတရားအထုတ်တဲ့အခါမှာတစိပီးတစိသွန်းတော့အဲ့ဒီစိတ်ကပထမဇောတွေကတအားအာကောင်းတာစိတ်တိုင်းယုံနေရတာကိုလှုပ်ရဲဆိုလျှင်လိုလေးလှုပ်ရတာတိတ်အာမကောင်ဘူးဒီတရားအထုတ်တဲ့အခါမှာမနေအာကောင်းတာတအားကိုတစိပီးတစိယုံရတာအဲ့ပထမဇောတွေကတအားအာကောင်းတာ เดี๋ยวเราอ่ะตอนนี้ดิอาเตวนะปะทังแล้วตินพี่โยกูอ่ะเล็ดล้วยเจอไอ้ゾอาก้าวอองอ่ะเบญนะเบญゾผิดนี่มันแลไม่ได้อูดิปฐมゾดิอาก้าวนะไอ้เตยอาดงมาอ่าแซดไตอาก้าวนะยงนี่อ่ะด่ากูอ่ะกูหละไอ้มันเซ็งเตเซิบบีดิเซิบตออาก้าวนะปฐมゾดิอ่ะ နော်အဲ့တော့ဒီဘုရားကိုရကြခြင်းလို့ရှိရင်နေ့လေတနားခွဲလာထိုင်ကြဒီဘုရားအကျိုးချခြင်းညပဲအော်ကုသိုလ်ကိုအဲ့လိုလသက်မဟုတ်ပါဘူးတရားအထုတာအာတိဝနာပစ္စည်းရောမြင်လာဒီလိုဒီလိုနားလည်လာတာတရားကဒီလိုမြင်လာတာနော်ဟုတ်ပါပြီအဲ့တော့ကာမပစ္စည်းရောဘာကြောင့်လဲကမ္မပစ္စည်းရောစိတ်လုံလပြ యోగ ဗျာပါရဟူသောပြုမှုပြုမှုအာထုတ်ခြင်းအမူအရာသဘောဖြင့်စေတုပြုရသောစေတနာတရားသည်ကမ္မပစ္စည်းမြီ นานัคณิกกกรรมเนทหะสาตะกรรม2မျိုးရှိอโจปิเสยุปันเตยาเมဖြစ်ကုန်သောนานขณนาโรอาลကောกมสะยุทธูอาลကောกาละกวยปยาသောอတိတ်กุโตอากุโตเสนาโรตินานัคณิกกกรรมปิเสยตัตติဖြင့်เจตุปยุဤเสดนาธิปุเสยขณะ၌อโจปิเสยุปันเตยานี้ตกวะဖြစ်เล่ญินแบ่สิกเสตติตะเตยตยาโรอาลကောโพเสดนาจ้องဖြစ်သောยุทธูอาลကောทหะสาตะกรรมปิเสยตัตติဖြင့်เจตุปยุဤ အိုဘာဘီအဲ့တော့ဖျောင်းနိုင်လေးထုံးလိုက်တဲ့စေနာကြောင့်စေနာတိုက်တုန်းလို့ဘာရီဖြစ်တာတော့စေနာကြောင့်ဒီရုပ်တိမ်မွှေဘူးလားဖျောင်းနိုင်အဲ့အခုပြစ်စုံပိုင်းမှာချက်ချင်းစေနာကြောင့်ဖျံမိပူစော်တယ်အဲ့ဒါမဲ့အဲ့စေနာကသူကဘာအနေနဲ့အကျိုးပေးမှာကံစေနာလည်းချက်တော့ဘာဖြစ်တာကံစေနာကြောင့်ဘာဖြစ်တာကံ အေးကံအနောက်ဘက်ဆရာပြောတဲ့မီးမပြတ်တဲ့ရှိလူဖြစ်မှာမီးပြဲလို့ရှင်တယ်မီးဆက်ဝင်နိုင်မဲအဲဒီဘာလို့လဲဆိုတော့ဒီဖျောင်းနိုင်ထွန်ခဲ့တဲ့ဟာလေးနောက်မှအကြိုးပေးမှာပေါ့အကြောင်းအကျိုးဒါပဲအဲပိစုံဗံမှာလဲအဲ့စေနာလေးဖြစ်နေမျက်နှာရဲ့ជីလင်းတာပဲပေါ့နော်ဒီဟုတ်လို့လေဟလာတရင်ညွန်လာပြင်းနေမှာစီမီလေးနဲ့ပူဇော်သွားပူဇော်လို့ရှင်ကိုစိတ်ကជីလင်းနေရဒီစေနာအကြောင်းမို့ရုတ်တရုတ်စိတ်တရုတ်အကုလုံးကជីကြီးလင်းလင်းထက်တဲ့တန်တန်နေနဲ့ဖြစ်နေတာဒါကဒီပိစုံဗံမှာလဲအကြောင်းအကျိုးပဲနောက်ဒီစေနာကချုပ်ပြောက်သွားပြီနဲ့လဲနောက်ဟလာ နာနခဏိကဆိုတော့နောက်ဘွားတွေမှာကိုယ်มาဒီအကျိုးတွေလည်းပြန်ရအောင်มาနောက်တစ်ချိန်มาပေါ့เนาะအနာကတ်มาပေါ့เนาะအတားကဒီကံမှာ ปิเสยยอโอ้ดีโลหน้าเลยอ่ะแม่ไอ้มาสยามซีจนาก็ชื่อเสอิตรีปุพิยนะเสอิสีนากันกุโตตรีอ่ะญานกุโตญานกุโตก็แม่ก็บอกดาแม่ก็ปิเสยอဖြစ်တယ်ဗာเนาะအဲ့လိုနေကျွန်တော်တို့အများကြီးသင်ခဲ့ပါတယ်ဟောကိုတင်မဩဒါတွေဗာဒီလေတော့ပဋ္ဌာန်းနေပါလားလို့အဲ့လိုမြင်သွားတာဗာเนาะဟောဗာဒီအဲ့တော့ဝိပါกะပิเสยောဝိပါกะပิเสยောအကျိုးတရားကတဖန်အကျိုးတရားဖြစ်အောင်เจตสูပြုခြင်းဖြစ်သည်အာထုံးမှုလုံ့ပ္လုံ့လပြပါရာအကင်းတော့ ရင်သက်ဒီအဖြစ်ဖြင့်ကျေစုပြုတတ်သောဝိပဲ့အကျိုးတရားသည်ဝိပါကပစ္စည်းမြီဝိပါကပစ္စည်းဟုသည်လေးပါကုန်သောနန္တရားတို့သည်တပါးစီတပါးအားဝိကာဝိပါကပစ္စည်းတတည်းဖြင့်ကျေစုပြု၏ထိုဝိပါကပစ္စည်းသည်ပဝဋ္ဌိကာလ၌ဒိုဝိပဲ့ကြောင့်ဖြစ်သောရုပ်တုအား၎င်းပရိဒိရိကာလ၌ကမဇရုပ်တုအား၎င်းထိုရုပ်တုနှင့်ရှင်ဘက်စိတ်စီတသိတုအား၎င်းဝိပါကပစ္စည်းတတည်းဖြင့်ကျေစုပြု၏ဝိပဲ့စိတ်တို့သည်ဒွေပင်္စဝဉ္ချင်း၁၀ဖြစ်သော တိกาမြဖ <Te> ြစ်သောစိတ်ဘဝင်စိတ်ဖြစ်သောကံကမ္မနမိဂရီနမိတို့ကိုတည်သောစိတ်ဖွေစိတ်ဖြစ်သောနိဗ္ဗာန်ကိုတည်သောစိတ်တို့ဖြစ်ကြသည်ဟုတ်ပါပြီအဲဒီတော့တနေ့ဝိပါကပစ္စည်းသွားအကျိုးတရားကသူကဝိပက်ဆိုတာဝိပါကတော့အတိတ်ကအကြောင်းကြောင့်အခုဖြစ်တဲ့အကျိုးဘာ၄လဲတော့မြင်စိတ်ဉာဏ်စီမှာဖြစ်တဲ့မြင်စိတ်ကအကျိုးတရားဝိပါကเนาะဝိပါကကြားစိတ်အကျိုးတရားနာမ်စိတ်စားစိတ် ठी စိတ်ဒီတွေးစိတ်ဒါတွေကဝိပါကအဲ့အကျိုးတရားတွေက ငြိမ့်တဲ့ချင်းတယောက်နဲ့တယောက်ကိုငြိမ့်တဲ့ချင်းနဲ့ခြေသူပြုတ်နေကြတယ်ဟာလားတယောက်ကငြိမ့်နောက်တစ်ယောက်ကလည်းလိုက်ငြိမ့်ရတာမငြိမ့်လို့မပြတ်ဆူလို့မရဘူးတယောက်ကဆူနေနောက်ကဆူရတာပဲအဲ့တော့ငြိမ့်သွားရင်ခုကမဆူရဲတော့ဘူးဘာလို့လဲဆိုတော့တယောက်ကငြိမ့်နေနဲ့ခြေသူပြူတာဟုတ်အဲ့လိုမှနားလေတာအဲ့တော့ဝိပါကကသူကငြိမ့်နေငြိမ့်နေခါကျတော့အခုကျွန်တော်ပြောပြမယ်ကျွန်တော်ကမြင်းစိတ်ကရှေးစိတ်ဆရာခုသင်ပြီနော်အားလုံးအားတဲ့ဒီပထန်းနေရာဒါလေးမြင်ကုန်တာ မြင်သိက်ကအကျိုးရမငြိမ့်တဲ့ဘူးလားအဲ့ဒီမြင်သိက်ကဂျိမ့်တယ်လို့ရှိရင်နောက်ကသတိပြုမြဲစိတ်ကလည်းရှေးစိတ်ငြိမ့်တော့နောက်ကသတိပြုမြဲစိတ်လည်းပဲဖြစ်တာအာယုံနဲ့ငြိမ့်ရင်စိတ်ကလည်းငြိမ့်သွားတာဒီမြင်သိက်ကဖြစ်ပေါ်ပြီးချုပ်ပျောက်တဲ့ရှေးစိတ်ကအဒီအာယုံကမြင်သိက်ကဝိပါကပစ္စည်းဖြစ်တဲ့အတွက်ငြိမ့်တယ်ငြိမ့်တော့နောက်ကသတိပြုမြဲနောက်စိတ်ကလည်းအာအာယုံကငြိမ့်တော့စိတ်ကလည်းငြိမ့်တယ်ကျွန်တော်တို့ကအဲ့တော့မှဆရာကမြင်သိက်ကရှေးစိတ်မြင်သိက်ပြီးရင်နောက်ကမနှောင်းကမြင်းတဲ့တိုင်းတိဆိုနောက်စိတ်ကလည်းမငြိမ့်ဘူးလား อ่าดำโลเสียชี้ใส่น้องเสื้อนี่ตนเหรอฮะดันละวิบากปัจสีเว้ยสู้ฮะไอ้โหลนี่ตีล่ะจ้างเองจ้างแต่ตอนทุบๆๆๆอะต้านซะเองอะต้านซะเหงยงทวบิเลยอ่ะตะคูตัวตัจีเจินนี่เตฮะดงมันฮะบาผิดตาอ๋อตัจีอูมาอะเหงยงนี้ล่ะดงซะอะต้านมีบุกก็มาควานแนกวยไล่ตาอะต้านซะบามาไม่ผิดตออ๋อตัชาบิงารถเหงยงน่ะน้องเสื้อ ဒါပဲလေဝိပါကပြည့်စုံတော့ဆိုတာဒီလိုမှမသိတာဟဟလားအမေကိုတင်နေအမေမိဘကိုလည်းမခွမ်းတော့ဘာမှမဖြစ်နေအမေပြည့်စုံပဲတဏ္ဍိမိုးမှမကွဲဘူးလို့အမေအဲ့လိုသတိပြုလိုက်တယ်နဲ့အမေပါရတဲ့ဒီနောက်ကနောက်စိတ်မှာသတိကြောင်ရတာအမေဒီဟာကြီးက ನೇ ရတဲ့ကုသိုလ်ကြီးမဟုတ်ဘူး အဲ့အဲ့လိုရိအမေကိုသင်ပါတယ်ဒါပေမဲ့အဲ့ကဝိပါကပြစီမန်လည်းမသိပါဘူးငြိမ့်တယ်မန်လည်းမသိပါဘူးတော့တမှာဒါတော်ရီပောက်သွားတာကိုဒီရှင်းသိပြီနောက်သိမှာကြားကြတဲ့အတိုင်းမြင်းမြင်တဲ့အတိုင်းနေတာဒါထိထိတဲ့အတိုင်းနေတာဝိပါကငြိမ့်တဲ့နေရယ်ကျွန်တော်တို့ဝိပါကပြစီယောတွေပါလားဆိုဝိပါကဘာဘာပြစီကိုတိုင်တွေးသွားတာဘာလို့ဝိပါကရှင်းဟားကြီးကိုတိုင်နောက်ကတည်ယူတာပထန်းကိုတွေးသွားတာဒီက ပဋ္ဌံကိုရှားဖွေတွေးရှိခြင်းပဲဒါပဲကျွန်တော်ကဟောငနေရစတဲ့ဘောဆရာရဲ့10နှစ်မြောက်မှာပဋ္ဌံကိုရှားဖွေတွေးရှိသွားတာဒါပဲညောအဲဒါဆိုဝိပါကကပြည်တဲ့လေဆရာကဟုတ်တင်တာတဲ့ဒါ၄ပဲဆိုတာတဘောပေါက်လာပြီဟုတ်ပါပြီကဆက်ဖတ်ကြအောင်တို့အာဟာရပစ္စည်းရောယုံဏ္ဏတို့ဟာထောက်ပံ့တတ်သည့်အဖြစ်ဖြင့်ခြေသူပြူတတ်ကုန်သော၄ပါးသောအာဟာရတို့သည်အာဟာရပစ္စည်းမြေယုတ်အာဟာရတစ်ပါးနှင့်နံအာဟာရသုံးပါးတို့ဖြစ်၏အလောလွှေးကဲသူပြွက်တော့အစာတော့ယုတ်အာဟာရသည် ဤကိုယ် काय ယုတ်ပေါင်းအာဟာရပစ္စည်းသတ္တိဖြင့်ကျေစုပြု၏အထကလယုတ်ရှိခုတွင်ပထวีအာဘောဒေသောဝါယောဝဏကန္နယသဩဇာတို့ပာဝင်၏ယင်းဩဇာဖြစ်သောယုတ်အာဟာရသည် ನಿಯ ောင်ကြီး၌လဲပါဝင်၏ယင်းဩဇာတည်းသို့သည်အာဟာရဇယုတ်တို့ကိုဖြစ်စေတတ်သလိုကမဇယုတ်၊စေတဇယုတ်၊ဥဒ္ဒဇယုတ်တို့ဤရှင်းတံမှုကိုလည်းထောက်ပံ့အခြင်းကျေစုပြု၏ဖတ်တစေတနာဝိညာဉ်ဟူသောနံအာဟာရတို့သည်ရှင်ဘက်နံတရားတို့အလကော နံအာဟာရကြောင့်ဖြစ်သောရုပ်တူအား၎င်းအာဟာရပစ္စည်းသတ္တိဖြင့်ကျေစုပြု၏ပြိတ္တိိခဏ၌ဝိပက်အပြာကရဖြစ်ကုန်သောဖသစေတနာဝိညာဉ်ဟုသောနံအာဟာရတို့သည်ရှင်ဘက်နံတရားတို့အား၎င်းပြိတ္တိကမဇရုပ်တူအား၎င်းအာဟာရပစ္စည်းသတ္တိဖြင့်ကျေစုပြုသည်ဝိညာဉ်ဤနိုင်ုပ်ကိုဆောင်၍ကျေစုပြု၏ဖသသည်ဝေဒနာကိုဆောင်၍ကျေစုပြုစေတနာသည်ကာမယူပအာယုပဟူသောဘုံသုံးပါးကိုဆောင်၍ကျေစုပြု၏ဟုတ်ပါပြီအာဟာရပစ္စည်းအာဟာရကရုပ် ကလည်းအာဟာရနဲ့ခြေသူပြုတယ်ဒီရုပ်ကြီးကိုရုပ်ကလည်းနံနေရလဲနံနေကိုအာဟာရနေနဲ့ခြေသူပြုတယ်ကျွန်တော်အာဟာရတော့ကျွန်တော်ရုပ်တစ်ခုပဲသိတာ။နောက်ခုရှိတယ်ရုပ်အာဟာရနံအာဟာရဟုတ်ပြီ။အဲရုပ်အာဟာရဆိုတော့ဘာထင်လဲတော့ကျွန်တော်ကဒီစားတောက်ဖွဲယာကြီးထင်တာ။အလုံးအားနဲ့ဒီလိုပဲထင်တာ။သမင်းနေဟင်းနေဒီမုံနေပါတော့အာရ။ဒါပေမဲ့ကိုယ်ကကိုယ်အာဟာရကြလို့သိလား။မသိဘူးဒါကိုွာသွားတာ။ကျွန်တော်ကကိုယ်ပုဂ္ဂိုလ်သတ္တဝါနေနဲ့ယူထက်တာရုပ်နေနဲ့မသိဘူးကျွန်တော်ပြောပြပြမလား။ဟိုဘက်ကကတော့အစား ကတော့အပုဂ္ဂိုလ်တက်တော့ငါအစာဟုတ်စားတယ်အဲโอเคရတယ်ကိုချားရှိလေးရောက်တော့กูပါဖြစ်သွားတော့အော်ပေါ့လို့ယုံကြည်ကိုယုံမှဩဇာတတ်ကပါပြီသားယုံမှန်တယ်များဩဇာတတ်ပါလို့အစာယူပဲဒါပေမဲ့ကိုကုတ်ကိုအစာလို့ထင်လားအဲချားရှိကိုလည်းသွားချခိုင်းတာပါအဲ့ကြောင့်မှသဘောပေါက်သွားတာဟမ်အဲ့တော့ရှင်ကဒီလိုလေးသိသွားတာအဲ့တော့ dependent မျိုးကြီးအဲ့တော့တိပ္ပံမျိုးကြီးစားလား အဲ့တော့ဒီနော်အစားရတဲ့ဆိုတော့ဗဇက်တွေပါတွေကျွန်တော်ပုံသဏ္ဍာန်တွေကိုမလွတ်နိုင်ဘူးပုံကိုယ်သတ္တဝါအယူတွေကိုကျွန်တော်ကဒီဟာတွေနဲ့တောင်းနေတာသွားတာအဲ့တော့သစ်ပင်နဲ့မြေကြီးသစ်ပင်ကမြေကြီးစားလာဆိုတော့အဲ့ဒါပဲယုတ်ကယုတ်ကဘယ်ကျေသူပြူတာဒီအစားအလဲယုတ်ဒီကလည်းယုတ်ယုတ်ကယုတ်ကဘယ်ကျေသူပြူတာကိုသဘောပေါက်သွားတာတို့ဘွဲ့ကိုကိုယ်ကိုယုတ်လို့ကိုမထင်ဘူးအဲ့တော့လောတင်တာကဒီယုတ်ကိုသဘောပေါက်တဲ့ခါမှာကျွန်တော်တို့ကအခုစားတာမဟုတ်ဘာဖြစ်နေလဲယုတ်ကိုကျွေးနေရလားမှန်တယ်လားယုတ်ကိုကျွေးနေရလား ယုတ်ကိုကျွေးနေရတယ်လို့ကျွန်တော်မထင်ဘူး။ငါစားနေရတယ်။ဘာလို့ယုတ်ကိုငါထင်တာဟုတ်ပုံကိုတက်တော့ကပဲထင်တာပဲ။တရားကဒီနေရာလေးတစ်ခါတည်းတောင်ပြုတ်သွားနိုင်တယ်။ဒီဟာတီးသွားတယ်နဲ့ဟမ်ခုနောက်မှာစားရရင်အမဒါအသင်ပြီးမှစားခိုင်းရမှာပြင်းနေရ။စားရတယ်ကျွေးရတယ်နင်းစိုးတော့ရတယ်။နောက်ကတည်းကအသင်ပြီးမှကျွေးခိုင်းရမယ်။ဟုတ်လား။ကျွန်တော်တို့ကဟုတ်လားအဲ့တော့ယုတ်ကိုဟောငါကိုကိုယုတ်လဲမြောငါယုတ်ကြီးကျွေးနေရပါလားလို့မြင်သွားတယ်။မြင်တော့ဆရာဆရာအတင်တတ်တယ်လေးကဒါပဲ။ ကောမကဲတန်းတပီးရေအတူတူမိုက်နေနေစကန်းနဲ့တခုံးမှနားမထောင်ဘူးဆိုတော့မိဘဝေတရတကုတ်အမျိုး၄ဆိုတော့အတူလဲနေရတယ်အဆောင်ချက်ရတာပေါ့ကျွေးရမွေးရတယ်ဒါပေမဲ့သူတို့ပူဇာတိုင်းတော့မပေးနိုင်တော့ဘူးသူတို့လဲကိုစကန်းနားထောင်တာမဟုတ်ဘူးမတတ်သာလို့တနေတယ်ဒါနေရတာဆိုတော့အဲတက်နေတဲ့လောက်ကကျွေးကိုဝေတရရကျွေးမွေးပေါ့ပူဇာတိုင်းကိုလုံမလိုက်နိုင်ဘူးအဲအဲ့ဒိုင်မဲ့ဘာလို့တော့ကိုစကန်းလဲကိုကျုပ်ကြီးကိုစကန်းနားထောင်လားမထောင်ဘူး ไอ้จะบ้าผิดละหลูไล่ย่ะดาပြောมันเนี่ยใจจูเนี่ยหละอะหลุมไล่เดยอยู่จี้หละคัทตินเน่หนิบละตอยอบมาดิเราจะแซ่จูยเออกูกูเออลูท้าบะละฮะฮะเออลูมันကျွန်တော်တို့ကตဘောမပေါက်နိုင်တာကိုညင်เน่မှာเออลูကြီးထင်ရှားမနေဘူးကျွန်တော်တို့က ဒါရ adamu လည်းပဲလေးလဲအမှကြီးတယ်အမှဆလင်းဘော်ဒီဖြစ်အောင်လမ်းလျှောက်ရတယ်လေးကျင်ငယ်နေလို့ရတာတဲ့အမှကိုရုပ်ကိုကိုကအဲ့လိုမထင်သေးဘူးအမှဒီရုပ်ကြီးကပတ္တတာလို့တန်နေရတာသူကနည်းနည်းလေးကိုနဲ့မတတ်တာလို့တာကျမ်းပါအောင်ကိုဒုက္ခမပေးအောင်စောင်းရှောက်ရုံပဲအဲ့လိုသဘောမပေါ့ဘူးအဲကိုရုပ်ကိုလှအောင်လုပ်အောင်အဲ့တော့ဘာဖြစ်တော့သိရင်အလောင်းပြင်းလှယုံပဲရှိတာပဲလို့အခုလုံနေလဲဘာမှသိထူးတာလည်းမဟုတ်ဘူးလို့ကျွန်တော်တို့အလွန်အကျွံနေတော့လုံနေရမြင်မှမမြင်တာကိကိလေတာနဲ့တော့လုံနေတာဟိုကိုကိုကိုဟဟလားကိုကကိလေတာမပါမနဲ့ကိုဒုက္ခမပေးအောင်ကိုစောင်းရှောက်ရုံပဲကိုမတတ်တာ အဲ့လိုသာလုံနေရတဲ့မတက်တာလည်းလုံနေရတာမဟုတ်ဘူးတကယ်ကိုဖြစ်နေတာအဲ့တော့ဗာပြစ်တယ်အခုလှလည်းအလောင်းပြန်လှတာပဲရှိတာပဲလို့ဘာမှတိတ်မထူတော့ထားပြစ်ခေရတာကြီးကိုကျွန်တော်ကထားပြစ်ခေရတာကြီးအသေးလေးလုံနေယူသွားတာလုံပြီလားဆိုယူသွားတာတခုမှမလို့ပါသေးဘူးထားပြစ်ခေရတိုက်တီးလေးအပီဆော့ဟာအကုန်လုံတာသူကလုံတယ်ဟာမအလုံးဆရာကြီးရီဗာပြစ်လို့အလောင်းသာပြစ်ခေရမှာအကုန်ခန္ဓာကိုယ်လည်းထားပြစ်ခေရမှာလေအကုန်လုံကြဟမ်ယူသွားဖို့လုံပြီလားဆိုဆက်ဘာမှမလုံရသေးဘူးအဲ့လိုဖြစ်နေဦးမယ်เนาะအဲ့ မော်ဒီယုတ်ကိုတခုကိုသဘောပေါက်ဟုတ်လားလေယုတ်အာဟာရကိုလေနော်ကိုကိုကိုလေယုတ်ကြီးပဲအဲ့လိုမပေါ့ဘူးဖေစာဆရာမနေဘုရားပြောတယ်စာရေးဆရာတို့ကြင်ညာဆရာတို့ဝိတုရေးတော့ဖသသိက်ကောင်းတယ်သူကသူများမမြင်နိုင်တဲ့အလှပကိုဒီရာတဓာတ်ကိုစွဲထုံနိုင်တယ်သူက ဒါဖာတာအရာရပဲဖာတာဟာရဟုတ်လားအဲ့တော့ဖတ်တဲ့လျောက်ဘာဖြစ်တော့ဝိညာဉ်ဖြစ်တာပေါ့သူအရင်ပဲတချင်းနေနားတော့ဘာဖြစ်တာဝိညာဉ်ဖြစ်တာပေါ့ဒါဖာတာဝိညာဉ်ဆောင်းနေကျွန်တော်တို့မှာဝိညာဉ်ဒီဖာတာကျောင်းဝိညာဉ်ဆိုရဲဟာကျေသူပြူတာပေါ့အဲ့ဟုတ်လားအဲ့ဒီတိုင်မဲ့စေနာကျောင်းကနောက်ဘွားနေနောက်ဘွားနေကျွန်တော်တို့အာစေနာအဲ့လေဒီနောက်ဘွားတွေကိုကျေသူပြူတာဟာရနေနေဝิญညာလဲဟုတ်လားကျွန်တော်ဒီဒီဝิญညာဖြစ်မှာပဲမြေမှပဲကျန်တဲ့ရအကုန်ဘွားတစ်ခုကဒီလိုသွားတာပေါ့ဒါအဟာရပစ္စယောဆိုရဒီလိုနားလေသွားမှာဖြစ်ပါတယ်နော်ဟုတ်ပါပြီ မသိကြဣန္ဒြိယပစ္စည်းရောဣန္ဒြိယပစ္စည်းရောဣန္ဒြိယဟုဒီအဆိုးရခြင်းမြည်၏အဓိပတိသည်လည်းအဆိုးရခြင်းမြည်သောသောအဓိပတိအဆိုးရခြင်းသည်ໃຫယ်မဲမရှိအဆိုးရဤဣန္ဒြိယပစ္စည်းအဆိုးရခြင်းမှာမျက်စိဌာဏာနားဌာဏာနှာခေါင်းဌာဏိုက်ရှားဌာဏာကိုဌာဏာစသည့်မိမိတို့ဌာဏာ၌သာအဆိုးရခြင်းဖြစ်သည်၂၂ပါသောဣန္ဒြေတို့တွင်အဋ္ဌဣန္ဒြေနှင့်ပုရိသင်္ဒြေတို့မှကျင်းကုန်သော၂၀ပါသောဣန္ဒြေတို့သည်ဣန္ဒြိယပစ္စည်းမြည်အခြင်းညုပ်အပြင်၃မျိုးရှိ၏ တဲ့မျက်စီနာနာရှာကိုဟုသောပတာရယုတ်ဣန္ဒိရိငါးပါးတို့သည်ဝိတ္ထပုရိဇာတိဏိရိယမြီမျက်စီအကြည်စသည်ပတာရယုတ်တို့သည်စက္ခုဝဉ္ဉ္စစသည်ပြဉ္စဝဉ္ဉ္င္းနေရှင်ဘက်စေတသိက်ခုနပါးတို့အာဣန္ဒိရိယပစ္စည်းတတ္တိဖြင့်ခြေသူပြု၏ဤနိကမဇာယုတ်ကိုရှင်သန်အောင်ဆောင်ရှားအတော့ရုပ်ຊີဝိတတရားသည် যুব ဇီဝိတိဏိရိယပစ္စည်းမြီရုပ်သက်တို့ရှင်သန်နေအောင်ရုပ်ຊີဝိတိဏိရိေကဆောင်ရှားပေးနေခြင်းခြေသူပြု၏ ย่อมชีวิตใดๆอานะเลยกมสะยุคโตเลยอานะจักกุ๋ยยุคเตอานะดีนี่ญเมสิอารุเลยเนจากุ๋ยนานဣန္ดรีเตเยกุชิปาโรตินานชีวิตะสိတ်เวทนาตัตถะวิริยะตฏิตมะรีปัญญาโรဖြစ်ติโธนานဣန္ดรีเตยารุติရှင်เป็จဖြစ်กုံတော့สိတ်เสตไตโตอาลกาสิติสายุคปริตติกมสะยุคโตอาลกาอินิยะปิเสยตัตติဖြင့်เจตุปุ၏อุบมหาเตยาอัถุทยะเตตถะเตยาติ အစိုးရနေပါကရှင်ဘက်စိတ်စိတ္တရားတို့နှင့်စိတ်တစားရုပ်တို့သည်အထူးရွှင်လန်းကြည်လင်နေ၏ရုပ်အမူယာတို့သည်လည်းအထူးသွက်လက်ထက်သန်သွက်လက်နေကိုဤထို့သူဝိရိယတတိတမာရပညာတို့သည်လည်းအိန္ဒိယ၌နေပါကဆိုင်းဟာဆိုင်းဟာတရားတို့အပေါ်တွင်အစိုးရနေကြကုန်၏ဤခန္ဓာကိုယ်တွင်ရုပ်ຊີဝိတာနှင့်နာန်ຊີဝိတာမှလွဲအတက်ဟုခေါ်เสียရလိပ်ပြာကောင်အတ္တကောင်အသက်ကောင်ဝိညာဉ်ကောင်ဟုဆိုစရာမရှိပါနာန်ຊີဝိတာသည်စိတ်စိတ္တေအားလုံးလို့ဤအတက်ဖြစ်သည်ရုပ်ຊີဝိတာသည်ကမဇရုပ်ဤအတ္တတာဖြစ်၏ ကမဇာယုစိတ်တဇာယုဥရဇာယုအဟာရဇာယုသုံးမျိုးတို့ဤအတတ်မဟုတ်ပါထိုယုတ်တို့မျိုးတို့ကိုစိတ်ဥရအဟာရတို့ကခင်ရှားရှိပြီးမိဘသပွဲဆောင်းလျှောက်ပေးနေ၏ထို့သောကမဇာယုတို့မှာမူအတိတ်ကပြုခဲ့သောကံကြောင့်ဖြစ်ပေါ်ရသောကြောင့်ထိုကမဇာယုတို့ယခုဖြစ်ပေါ်ခြင်းတွင်မိဘသပွဲဖြစ်သည့်ယခုပြိတ္တရီအက္ခိုးကိုပေးသောကံတရားသည်ခင်ရှားမရှိတော့ချေထို့ကြောင့်ကမဇာယုသည်မိဘမဲ့သပွဲဖြစ်နေရ၏ထိုခါယုတ်စီဝိတ္တသည်ကံဟူသောမိဘကိုစားဆောင်းလျှောက်ပေးခြင်းဖြစ်သည် တို့ကြောင့်ရုပ်စီဝိတာသည်ရုပ်အလုံးကြီးအသက်မဟုတ်ပဲကမဇယုတ်ဤအသက်သာဖြစ်ပါသည်ဟုတ်ပါပြီဒီအခုမှတော့အချိန်မြလို့အများကြီးရှင်းမပြနိုင်တော့ပါဘူးဒါလေးတွေကလည်းတီးဖို့ကောင်းပါတယ်ဒါမှမဟုတ်အချိန်အနှဲနေတဲ့အခါကျတော့နောက်ကျုံတဲ့အခါရှင်းပြမှာဖြစ်ပါတယ်အဲ့တော့အင်ဂရိယာမှာမျက်စိ3မျက်စိအကြည့်အာစက္ခုဝิญဉ္ဇဉ်ပေါ်ကိုအစိုးရတယ်ဘာလို့လဲဆိုတော့မျက်စိအကြည့်ရှိမှမြင်စိတ်ကဖြစ်တာမျက်စိအကြည့်အနှဲတော့လည်းမြင်စိတ်ကလည်းကြာသွားပြီကျွန်တော်တို့က အဲအဲ့တော့ဒီမျက်စိအကြီးအမြင်စိတ်ပေါ်ဘာတော့အစိုးရနေတယ်အဲ့တော့အိန္ဒြိ ya ပြစေရလို့ခေါ်တာအဲ့ဒီအိန္ဒြိရှိမလဲအားလုံးဘဝတရလေးပြောက်ကျွန်တော့်မှာကဒီအဋ္ဌအိန္ဒြိပူရိတဲ့တွေဆိုရှိတယ်ဒီဒီဓာတ်တစ်ခုကအဲအဋ္ဌဘာဝပုံပါပါဘာဗောနော်ဒီဓာတ်တစ်ခုကယောက်ျားဖြစ်စေတဲ့ဓာတ်ကယောက်ျားဖြစ်အောင်အစိုးမရဘူးသူကမိန်းမဖြစ်စေတဲ့ဓာတ်ကမိန်းမဖြစ်အောင်အစိုးမရဘူးအိန္ဒြိတွေမှာ ไอ้ယောက်จ้าแม่งมะไอ้อินดรีเนี่ยตูอึซูไม่อยากแล้วจําไม่รู้ตะบอปอกตัวด่าอะกูอ่ะယောက်จ้าเนี่ยแหละแม่งมะหลูเปียนผิดกုံบิเลยจําไม่รู้ตูอ่ะယောက်จ้า ddot ปานล่ะบินเนี่ยယောက်จ้าผิดสีโนไม่อึซูอยากรู้สิงตูอ่ะบามาผิดรู้ไม่อยากယောက်จ้าปงตนาယောက်จ้าอะไรบามาเปียงรู้ไม่อยากแม่งมะส่วนรู้สิงแม่งมะ ddot ปานแล้วแม่งมะอะไรบามาเปียงรู้ไม่อยากถ้ามาอินดรีอึซูอยากตูอ่ะ အခုအရှုံးမရဘူးလေအကုန်ပြောင်းလို့ရတယ်လေအခုခက်ပြောင်းနေကြတာ။အော်မြတ်စွာဘုရားဒီကိစ္စကလင်းဝင်သောနှစ်ပေါင်း2600လောက်တည်းသဘောပေါက်တယ်ဒါကျွန်တော်တို့အခုမှနည်းနည်းသဘောပေါက်လာတာ။အော်ဟုတ်သားပဲ။သူပြောင်းလို့ရတယ်။ဒါမှမဟုတ်ဘာလို့ကသူကအရှုံးမရဘူး။အိန္ဒိယပစ္စည်းရောမထိုက်ဘူး။အဲဒီလိုနားလဲလာတာ။နင်လားကျွန်တော်တို့အခုခင်တဲ့အကြောင်းမှဒီလိုနားလဲတာပဋ္ဌာန်းကိုအခုမှသဘောပေါက်လာတာ။ဘာလို့လဲဆိုရင်သူများအဲ့လိုမရဘူးသူလည်းမရဘူးဘာလို့မရတော့အခုသဘောပေါက်လာပြီနော်။အဲ့တော့ဒီကံမဇ္ဇဒီကျွန်တော်တို့က ဉာစီကြည်အမြင်စိတ်ပေါ်မှာအဆိုးရရတယ်အဲဒီနာကြည်အကြစိတ်ပေါ်မှာအဆိုးရရတယ်အဆိုးရရတာကိုဣန္ဒြိယပစ္စေယောလို့ခေါ်လာကျနော်တို့ကเนาะအဲ့တော့ဒီကျနော်တို့မှာရုပ်စီဝိတ္တနံစီဝိတ္တဆိုတာရှိရယ်ရုပ်တဲ့နံတဲ့အဲ့ဒီရုပ်တဲ့နံတဲ့လေရုပ်ဆိုတာလေအဲဒီရုပ်စိတ်ဆိုတာဖြစ်တီပြဲ့ပေါ့เนาะအဲ့ဒီ၃ချက်ကိုတီနေအောင်ဒီနံစီဝိတ္တလေးဟာ ဆောင်လျှောက်နေတယ်ယုတ်ဆိုလဲသူကယုတ်တဲ့ခုကိုယုတ်တဲ့ခုရဲ့ဒီဖြစ်ဒီပြည့်ဆိုရဲ့စိတ်နဲ့ရှင်လိုင်းစိတ်တခဏ50တစ်ချက်ရှိတယ်ဒါကြီးတော့အသက်ရှင်နေအောင်ကဒီယုတ်ဇီဝိတာကဆောင်လျှောက်နေတာကျွန်တော်အသက်ဆိုတာယုတ်ဇီဝိတ္တနန်ဇီဝိတ္တလဲဘာမှမရှိဘူးအဲ့တော့ဒီနေရာမှာမဟုတ်လားဒီကံမစားယုတ်တွေကံမစားတော်မျက်စိကြီးနားကြီးသွားပါကံမစားယုတ်တေလို့ရှိရင်အမှန်ကအသက်ကြီးလာတော့ဒီကံကံ ကံကအားနဲ့လာတာကံကအားနဲ့တော့ကံစက်ရုပ်တရားလည်းကြာလာအမှန်လို့ပေါ့အမှန်ကជីမနေတော့ဘူးအမှန်မှုံလိုက်ရင်ရုပ်တရားလည်းမထင်တော့ဘူးမျက်စိကြည့်နေရတယ်ကျွန်တော်မှုံလာပြီတေလို့ရှိရင်မတ်တာဒီမြင်စိတ်ကြတဲ့နာသိတွေကအကြည်တွေလည်းမရှိတော့ဘူးအဲ့ဒီအကြည်တွေမရှိဘဲအဲ့မှာမြင်စိတ်ကြတဲ့တွေကချုပ်ကုန်တာနောက်ဆုံးဘဲကြည့်တော့မနှောမှာချုံမတေတော့တာသုတိကြတာကံကုန်လို့တေတာဟဲ့လားကံเจ้าဖြစ်တာဟဲ့လားအဲ့တော့ပြောချင်တာကဒီအခုကျွန်တော်တို့ message ဂျီနာဂျီတွေကဘာကြောင့်ဖြစ်တာကံကြောင်ဖြစ်တာအဲ့ဒီကံကပြိတ္တိတွေအခါမှာအကျိုးပေးလိုက်တာပြိတ္တိအခါမှာအကျိုးပေးလိုက်ပြီးတော့အဲ့ဒီကံကအကျိုးလဲပေးပြီးတော့အဲ့ဒီကံမရှိတော့ဘူးမရှိတော့ကျွန်တော်တို့ကဒီရုပ်လေးမျိုးမှာဥရုကြောင့်ဖြစ်တာဒီမှာဥရုကြောင့်ဖြစ်တဲ့ယုတ်တရားဒီဥရုကမိဘသပွဲဆောင်းချောင်းတာပူရာအေးတာတွေကျွန်တော်တို့ကဆောင်းချောက်ပြေးလို့ရတယ်အာဟာရကြောင့်ဖြစ်တဲ့ယုတ်ကလည်းကျွန်တော်ကဒီအာဟာရကဆောင်းချောက်ပြေးလို့ရတယ်သူ့ရဲ့မိဘသပွဲကျွန်တော်တို့စားလို့ရတယ် ဟုတ်လားစိကြောင်ဖြစ်တယ်လေကျွန်တော်တို့စိတ်တွေကစိတ်ကောင်းလိုက်ရင်ယုတ်တယ်လေကောင်းလာတယ်စိတ်ကပြန်ပြီးတော့ဆောင်းလျှောက်တယ်စိတ်တရားယုတ်တော့ဒီကံစားယုတ်ကြတော့ကံကပရိဒိထေခံမှာမရှိတော့ဘူးသူ့ဘဘုရားဆောင်းလျှောက်မလို့တော့ယုတ်ဇီဝိတာကလိုက်ဆောင်းလျှောက်ပေးရတာဒီကံကိုစမ်းမိဘတခွဲယုတ်ဇီဝိတာကနော်လိုက်ဆောင်းလျှောက်ပေးနေရကျွန်တော်တို့ကယုတ်ဇီဝိတာနော်အဲ့တော့ကျွန်တော်တို့အသက်ဆိုတာတနေ့ယုတ်ဇီဝိတာယုတ်သက်ဆိုတာအဲ့အဟလေးကိုပြောတာယုတ်ဇီဝိတာဆိုတာသူကကံဆိုတဲ့မိဘကိုစမ်း ဒီအလျာဒါကဘုသူရဖြစ်အောင်ပို့ပါနေနေကျွန်တော်တို့ဟိုစိတ်ဝင်စားတဲ့လူတွေနားလဲအောင်လို့သေးတာတင်ပြတာချင်းဖြစ်ပါတယ်เนาะနောက်ကြံလဲဟိုပိုနားလဲခြင်းတစ်ချိန်ကျုံလို့အသေးစိတ်ရှင်းပြမှာဖြစ်ပါတယ်เนาะအခုတော့သမတ်စကွန်ဇာနာပစ္စည်းယောဇာနာပစ္စည်းယောအာယံကိုစူးစူးဆိုင်ဆိုင်အ kait ရွှူခြင်းအဖျင်းဂျေဆုပြုရတော်တရားသည့်ဇာနာပစ္စည်းမြီဇံငါငါးပါးရှိဝိတေဝိစာရပိတိဒုက္ခဧကကရဟူသောငါးပါးသောဇံတရားတို့သည်ဇာနာပစ္စည်းမြီ ပြ사ဝင်ကျင်နဲ့ရှင်သောဥပိ္ပခာနဲ့เอกက္ခရာတို့သည်ဈာန်ငါးများမှောက်ကြပြီဈာန်တရားတို့သည်ဈာန်နှင့်ရှင်ဘက်ဖြစ်သောစိတ်စီတသိက်တို့အား၎င်းစိတ်ဒဇယုတို့အား၎င်းဈာန်ပစ္စယတတ္တိဖြင့်ကျေဇူးပြု၏ပြိတ္တိရိခ၌ဝိပဲ့အ བྱ ကရာဖြင့်ကုန်သောဈာန်ပစ္စည်းတရားတို့သည်ပြိတ္တိရိစိတ်စီတသိက်တို့အား၎င်းပြိတ္တိရိကမဇယုအား၎င်းဈာန်ပစ္စယတတ္တိဖြင့်ကျေဇူးပြု၏သမထဈာန်နှင့်ဝိပဿနာဈာန်ဟူ၍2မျိုးရှိသမထဈာန်သည်ကတိုင်းအာယုကိုကြိုက်၍စိတ်တည်ငြိမ်မှုများရှုခြင်း အရမနုပ္ပိဋ္ဌာနဖြစ်ဖြစ်ဥပဒနာဇံသည်နာန်အာယုံနာအာယုန်ကိုကဲ့၍အနိစ္စဒုက္ခအနတ္တဆသောလက္ခဏာဤသုံးပါးကိုတိမြောင်ရှုခြင်းလက္ခဏာဥပ္ပိဋ္ဌာနဖြစ်သည်မာဇီဆရာတော်ဘျာကြီးဟောကြားသောတစ္ဆာလေးပါးတရားတော်စာအုပ်တွင်ပထမဇံနှင့်သမတ္တနာဉဏ်ကိုလကောက်ဒုတိယဇံနှင့်ဥဒိယဘေယဉဏ်အူပိုင်းကိုလကောက်တတိယဇံနှင့်ဥဒိယဘေယဉဏ်အရင်ပိုင်းကိုလကောက်စတုဒ္ဓဇံနှင့်သင်္ခါရုပကဉဏ်ကိုလကောက်တူတည်ဟုနိုင်ရှင်ပြပါသည်။ ဆိုင်ငါများဖြစ်ကြသောဝိတက်သည်သီနာမေရကိုပဲဤဝိสารသည်ဝဇိစိကိစ္စကိုပဲဤပိတိသည်ပြဘာရကိုပဲဤဒုက္ခသည်ဩဒသနှင့်ကိုကုဆာကိုပဲဤเอกက္ခရာသည်ကာမဆန္ဒကိုပဲဤဒီဟာအထုတ်ရတွင်တမာတိသည်အနှောက်ရှက်အတားအဆီးဖြစ်သောဤကိုယ်ရနာတရား၅ပါးကိုပဲကျင်းဖြစ်သည်ဟုတ်ပါပြီခုနကအိန္ဒြိမန်နည်းနည်းလေးဂျန်တော့တာက အိန္ဒြေဆိုတာကကျွန်တော်တရားအထုတ်ရင်ဒါပဲဆရာလိုချင်တာကကျန်တာခုနကဘုသူတရနေလေပြောလိုက်တာအိဒီအိတွေဘုရိယိနေဆိုတာအိန္ဒြေဆိုတာသတ္တေန္ဒြေတဏှာအိန္ဒြေဝရိယအိန္ဒြေသတိအိန္ဒြေသမာရိအိန္ဒြေပြဉ္င္းအိန္ဒြေပေါ့နော်ဒီဟာတရားအထုတ်ရင်ဒီ၅မျိုးပဲကျွန်တော်ကဒီအိန္ဒြေရပြည့်စုံရောဆိုတာဒါကိုပြောမှာတရားအထုတ်တဲ့ခါပဲပြောမှာတရားအထုတ်ရင်ဒီအိန္ဒြေ၅ပါးအိန္ဒြေထိုက်အောင်ကြည်ရရတယ်အဲ့တော့ဗောရီပက္ခ3တဲ့ခုနကပါးမှာသတိပဋ္ဌာန်၄ပါးသမာပ္ပဏ၄ပါးဟုတ်လားအကျွန်တော်တို့အ เออดิเอ็นรี5บู5บะสัวบาเด้อได้ก็แล้วเออดิเอ็นรี5บะสัวเอ็นรีไถ่ได้เอ็นรีไถ่มาตั๊ดดาแหละตั๊ดดาเอ็นรีไถ่ได้มาเจนเราอ่ะที่ประมาณตรีก็แหละตรีเอ็นรีวรี่ก็แหละวรี่เอ็นรีไถ่โลชี้โลชิงไอ้ไถ่อ๋อจิ่นแหน่ได้อย่างสัวกะตมะรีก็แหละตมะรีเอ็นรีไถ่ดา เสียជីလိုက်တယ်သူရဲ့လူတွေမျက်နှာជីလိုက်တယ်တမာရီအင်တွေအောင်တိုင်ပြုံးရေဟိုပြောတယ်ပြောတော့ဗာတမာရီအင်တွေမှာမရှိဘူးမနေင်တွေကိုမတိုင်ဘူးအဲ့ရတဲ့ကဘယ်မှဖြစ်တာမနှောင်းမှာဖြစ်တာမနေင်တွေမတိုင်ဘူးမနေင်တွေထဲမျက်နှာတီကြီးနေရတယ်ကိုကအေဂျင့်နေရတယ်ဒီလူတွေတောင်းနေရပါကျွန်တော်တို့ကအင်တွေမထိုက်ကြတယ်အဲ့တော့အင်တွေဆိုဗာလည်းပြောပြသေးတယ်အမျိုးသမီးတယောက်အင်တွေဒါတမှုရီမှာတုံးတယ်အင်တွေကောင်းလို့ရှင်စပင်နေသူမတုံးလှဘူးဘေးကဝိုင်းစမတုံးလှတော့ဘူးဘိုလ်လည်းထိုက်ရော်လေအဲ့ဒီစကိုမစရဲတော့ဘူးဘိုလ်ထိုက်လေလို့သူမြင်ကိုမစရဲတော့ဘူး โพซัอะနှိမ်နှင်းနိုင်တဲ့တစ်ဖက်သားကိုအိမ်တွေထိုက်ရင်မတုံ့လှုပ်ဘူးကျွန်တော်တို့ကနာဗီနဲ့ကျွန်တော်တို့ပါဒီဘက်ကဝရိယအိမ်တွေ3အိမ်တွေ3အိမ်တွေ3အိမ်တွေအကုန်အဲ့ဒီနားတဲ့ပုံမှာကိလေသာမဖြစ်ဘူးဒီနာတာကိုယဉ်ဆိုင်ရတယ်ဒီနာတဲ့ပုံကဒါအိမ်တွေထိုက်လာပြီအဲကျွန်တော်တို့အဲ့လိုတွေမသိခဲ့ဘူးတကယ်အားထုတ်တော့ကအိန္ဒြိယပြည့်စုံတော့အိန္ဒြိယပြည့်စုံပဲဆိုတော့ဘာမှမသိဘူးဟာဒီမှကျွန်တော်တို့ကအိမ်တွေထိုက်နေပြီလေကျွန်တော်တို့မတုံ့လှုပ်တော့ဘူးဒီဘုံမှာ အာ ah, ja a, a, းအလော်ရ um ီနာလေရမှာလေတရားလုံးတရားတွေပြောပြနေတာသတိပဋ္ဌာန်ကညီတို့ဒါလုံးကသတိပဋ္ဌာန်လုံးမအကုန်မြင်တာဒီနားမှာအဲပဋ္ဌာန်เนี่ยအိမ်လှပစီဆိုတော့လည်းဒါတွေပါလားကိုအားထုတ်နေရတဲ့မှာကျွန်တော်တို့က ไอ้ไอ้อินดรีอ่ะเปรียซิยอบ่าไอ้หลုံนี่หลุบแล้วไอ้วีญนาบ่ามันตုံไม่หลုံเนี่ยอายุละเบ้มาไม่เปียวบ่าဖြစ်ละတော့ฌานะเปรียซิยอตะคูณน่ะตะคูณแส้နေอ่ะပြောတာเห็นล่ะอู้ตะคูณน่ะตะคูณแส้แส้နေอ่ะกูนี่เตียอัธุฒดาบ่าเลยตัวไอ้ຫ่านี่ปဋ္ဌာณนี่ဖြစ်နေล่ะဒီมาไอ้ຫນွေလဲแทยോไอ้วีญนานี่สိတ်ก็เบ้มาแล้วไม่เปียนတော့บ่าဖြစ်တော့ฌานะเปรียซิยอဖြစ်တာบ่だเว่လीอะหมายရှင်းပြမနေတော့อูไอ้อ่ะတကယ်လို့တော့ဒါດີပဲဖြစ်နေล่ะไอ้ฌานะเปรียซิยอလဲဖြစ်ရောบ่าပြောတော့ဒီมาဘုရားแม้กระไรတော့มาติณารวะ အဘတည်းအရဆိုတာနော်ဟုတ်ပါပြီဒီမှာဝီတက်ဝီစာဘာဒီပဲဆိုတာအချိန်မြားလို့ဒါအသေးစိတ်ရှင်းပြတာအခုမေကပ္ပစီရဆာမျက်နှာနော်ဆေချပ္ပစီရခီလန်ကြောင်အားဖြင့်မှန်တီဖြစ်စီမန်တီဖြစ်စီတမျိုးမျိုးဖြင့်ပြင်းမြောက်အောင်ကျေးဇူးပြည့်တတ်သောသဘောသည်ဘကပ္ပစီမြီတမာဒိဋ္ဌိအစရှိသောတာမာမေက္ခိန္ဒီအမှားအားဖြင့်ထွံ့မြောက်ကြောင်နိဗ္ဗာန်ရောက်ကြောင်ဖြစ်၏မိစ္ဆာဒိဋ္ဌိအစရှိသောမိစ္ဆာမေက္ခိန္ဒီအမှားအားဖြင့်ထွံ့မြောက်ကြောင်အဘေရောက်ကြောင်ဖြစ်၏မေက္ခိန္တို့သည်မနေ့ရှင်သောစိတ်စစ်တေတရားတို့အားလကောက် သူမဲ့ကြောင့်ဖြစ်သောရုတ်တရအလာကောမကပစ္စည်းတတ္တိဖြင့်ကျေစုပြု၏ပြိတ္တိရိခနာ၌ဝိပဲ့အပြာကရဖြစ်ကုန်သောမကင်တို့သည်ရှင်ဘက်နန္ဒရားတို့အား၎င်းပြိတ္တိရိကမ္မဇယုအား၎င်းမကပစ္စည်းတတ္တိဖြင့်ကျေစုပြု၏မကင်တရေခုဆန္နပါရှိသမာဓိတိဥဆောင်တိသာမာသင်ကပ္ပသာမာဝါစာသမာကမ္မန္တသမာအာသီဝသာမာဝါယမသမာတတိသမာသမာတိဟူသောမကင်ရှိပါနှင့်မိစ္ဆာဓိတိဥဆောင်တိမိစ္ဆာပင်ကပ္ပမိစ္ဆာဝါယမ မိစ္ဆာတမာရီမိစ္ဆာမက်ခင်၄ပါးတို့ဖြစ်သည်အထူးမှတ်ပွဲကဇာဏပစ္စည်းနှင့်မက်ကပစ္စည်းတို့သည်ဒွေပင်ဆဝဉ္စိမ့်စိတ်နှင့်အာဟိတ်စိတ်တို့၌မရအကုန်ဟုတ်ပါပြီအဲတော့မက်ကပစ္စည်းဆိုတော့ကျွန်တော်အခုသင်နေမက်ခင်ရှင်းပါပေါ့ဒါကတော့ကောင်းတဲ့ပဲအဲဒါဟိုမိစ္ဆာဒိဋ္ဌိကျတော့မကောင်းတဲ့ပဲပေါ့နော်မက်ကဆိုတာလမ်းကောင်းတဲ့ရှိပို့ရလဲမက် အဲကောင်းတဲ့ရှိပို့တာကိုတမ္မာဒိဋ္ဌိနဲ့တွားတာတမ္မာဟလာမက်ကင်နဲ့တွားတာမကောင်းတာကိုမိစ္ဆာမက်ကင်နဲ့တွားတာဒီလိုသားရဲအဲ့တော့ကျွန်တော်တို့ကတော့သတိပဋ္ဌာန်တို့တမ္မာမက်ကင်နဲ့တွားကြတာပေါ့နော်အဲ့တော့ဟလာအဲ့တော့ဒီတရားအထုတ်တာကိုကကျွန်တော်တို့ကဟလာဇေယအမြဲတမ်းပြောပါတယ်ပထမဆုံးဝရိယကိုတည်ထောင်ရတယ်ဝရိယရှိမှတမာတိဖြစ်တယ်တမာတိဖြစ်မှရှင်းစိမ့်နောက်စိမ့်ကတ်တယ်ရှင်းစိမ့်နောက်စိမ့်ကမှသတိပဋ္ဌာန်ဝင်တဲ့သတိပဋ္ဌာန်နဲ့တမ္မာသင်္ကပ္ပ ပြန်နေဆင်ကျင်နေဆင်ကျင်မှာပါတော့တမာဒိဋ္ဌိတမာဒိဋ္ဌိလည်းပြီတော့ပြောတာတွေကတမာဝါစာအခုပြောနေတာတွေကဆရာအခုပြောတာလေးတွေဒီတရားနဲ့ပြောတဲ့အတွက်ဘာဖြစ်နေတမာဝါစာဖြစ်နေအဲ့ဒီတမာဝါစာလုံးလိုက်တန်တဲ့ကိုဒီပြောတဲ့ထက်မှာဘာပါတော့ဝရိယရဲ့သတိရဲ့တမာရိယာပြာပြီးသားဒီတမာဝါစာဒီလိုပြောလို့ဆိုတာတမာဒိဋ္ဌိနဲ့ဆင်ကျင်ပြီးတမာသင်္ကပတ်လုံးမှာဒီတမာဝါစာအထွက်တာအဲ့တော့အခုစကားပြောနေတာကမဲခင်ရှင်ပါဖြစ်နေတယ်အဲ့ဒါဘာလို့လဲဆရာရှင်းစိတ်ပြီးနောက်စိတ်ကတွေ့တော့မဲခင်ကိုဒီထက်မှာတွေ့နေပြီဒီတော့စားလို့မဟုတ်ဘူးဒီလိုရှင်းနေတာ ကိုပြောလိုက်တဲ့ဒီတန်မာဝါစာကဘာပါနေလဲဆိုတော့မဲခင်ရှိပါပါလားအဲ့ဒါလဲအခုကြောင်မရှင်းစိတ်နောက်စိတ်ကြောင်မကိုလည်းသိတယ်အရင်ကဒီစကားပြောတဲ့တည်းမဲခင်ရှိပါပါမန်လည်းမသိဘူးကိုကစကားပြောတာကမဲခင်ရှိပါဖြစ်လို့ဖြစ်မှန်းလဲဘယ်သိမှရှင်းစိတ်ကနောက်စိတ်ကကိုကမကတ်နိုင်တာအခုမဲခင်မဲကပြစ်ဆိုတော့ဒါပဲလေမကောင်းတာပြောရင်ဘာဖြစ်လဲအဲ့ဒါလဲဒီမှာအဲ့လားပြီမကောင်းတာတွေပြောတာနဲ့မိစ္ဆာမဲခင်နေဖြစ်နေတာကို့မှာအဲ့တော့ဒီမှာဆတ်တွေ့ပြီလေအဲ့ဒီတတိယလာကြအောင်မို့ လာကူဒီမဲကပြစ်စည်ော်ရှာဖွေတွေ့ရှိသွားပြီ။ဒါရင်းလားအခုကောင်းနာလေးပြောနေကိုယ်အဲထဲမှာဘာတွေပေါ်နာမဲကင်နေပေါ်နာကျွန်တော်တို့ကအဲကိုမဲကင်ပေါ်လို့လည်းမဲကင်ပေါ်မှလည်းဘာသူလေးစားလိုပဲမဲကပြစ်စည်ော်ဒီလိုပဲကျွတ်လိုက်တာပဲအဲတင်ညာလည်းပဲကျွတ်ကျွတ်နာဗောအဲ့လိုဖြစ်နေတာဗောနော်ဟုတ်ပါပြီဒါဆိုရင်မဲကပြစ်စည်ော်တို့ကဒီတမဝါစာလေးနဲ့ကဲဒီဖြစ်ပေါ်တဲ့ဟာကိုတန်းပြောင်းနိုင်တယ် သစ္စေနောစေရဲ့ကျေးဇူးပဲကျွန်တော်တို့เนาะဟုတ်ပါပြီအဲ့တော့နမတ်ဆက်ကောတန်မြုပ်တာပြစေရောမိယာဝိထုတူချင်းအာယုန်တူချင်းအတူဖြစ်ချင်းအတူချုပ်ချင်းဟူသောရှင်တွဲပေါင်းဆက်ချင်းတန်မြုပ်တာလက္ခဏာအပြင်အချင်းချင်းကျေးဇူးပြရသောစိတ်စေတသိက်ဟူသောနန္တရားတို့သည်တန်မြုပ်တာပြစီမိဝိထုအာယုန်ဖြစ်ချင်းချုပ်ချင်းဟူသောအင်္ဂါလေးချက်ပြည့်စုံမှတန်မြုပ်တာပြစီမိလောကဥပမာအပြင်စတုမတုနှင့်တူသည်ဟုဆို၏ထောပတ်တင်လေပြာယေစီတို့ သောဆတ်ထားတော်လဲစတုမရုရတာသည်တမျိုးတည်းသာဖြစ်မခွဲခြားနိုင်ပေထို့အတူစိတ်စည်တသိတ္တုတွင်စိတ်တည်ဗราနာဖြစ်စိတ်တသိတ္တုသည်စိတ်နှင်ရှင်တွဲပြီးအတူဖြစ်အတူချုပ်အာယုလည်းတူမိယာလည်းတူဤခွဲခြားမရပေထို့ကြောင့်အလုံးစုံသောပဝဝတိပြိဋ္ဌရေနာခံနာလေးပါးပစ္စည်းတရားတို့သည်နမခနာအချင်းချင်းပြည့်စုံပန်တရားတို့အားသံပြယုဒ္ဓပြည့်စက်တတ္တိဖြင့်ကျေစုပြည့်ဤတဟဇာတပြည့်စီတွင်နန်တရားကယုတ်တရားကိုအတူဖြစ်သောကြောင့်ကျေစုပြည့်နိုင်တော်လဲသံပြယုဒ္ဓပြည့်စီတွင်အတူဖြစ်ုံမျှနှင့်ကျေစုမပြည့်နိုင်ပေ ရှင်ပဲအင်္ဂါ၄ပါး ਨੇ ပြေဆုံးပါတာတည်သူပြုလိုက်ရေဟုတ်ပါပြီအဲ့တော့တန်မြုပ်တပည့်စီတော့တန်မြုပ်စွာကအားလုံးကိုလွယ်အောင်ပြောလို့ရှိရင်ဒီမှာတော့စားပိတ်လို့ပေါ့မီးယာဝတ္တုဒူရအာယုံဒူရဖြစ်ချင်းပြည့်ချင်းဒူရတပောင်း ਨੇ ဥမာစိတ်ဖြစ်လိုက်တယ်ဆိုတော့စိတ်ထဲမှာအကုန်လုံးကဒီနန်းခဏ၄ပါးကတပြိုင်တည်းဖြစ်သူပြည့်သူအာယုံလည်းဒူရမီးယာလည်းဒူရနန်းခဏ၄ပါးကအဲ့တော့ပြောကျင်တာစားလို့မပြောတော့ဘူးဆရာတစ်ခါတည်းပြောလိုက်တော့မယ်နော် အလားမ8 in 1ဆိုတာရှိတယ်6ခုကိုတခုတည်းဖြစ်သွားတာအဲ့ဒါဘာလဲဆိုတော့မဉဏ်နဲ့နှိဗ္ဗာန်လည်းမျက်မှောက်ပြီးတော့8 in 1အဲ့ဒီ6ခုကဘာဖြစ်တာတဏျုတ်တာပဲခွဲလို့ကို8 in 1ဖြစ်သွားပြီအခု3 in 1နေပါကြားကုန်မှလား coffee mist တွေအဲ့ဒါမှားတာအဲ့ဒါတဏျုတ်တာဖြစ်စေရွယ်အော်အဲ့လိုလည်းမသိဘူးဟုတ်လားအဲဝိပ္ပယုတ်တာဆိုတာတဏျုတ်တာဆိုတာတဘောင်းနဲ့ဖြစ်သွားတယ်လေဥပမာပေးတယ်ဆိုရင်ဒီမှာဟုတ်လားစတုမတုဆိုလို့ရှိရင်ထောပတ်တင်လက်ပြားရစီလို့ရောဆတ်ထားတယ်လေ ဆဒုံတို့အရာတမျိုးတည်းပဲလေးမျိုးရောပေနေတယ်လေတမျိုးတည်းကျွန်တော်တို့ပထမမဲညံတဲ့နိဗ္ဗာန်ကိုမျက်မှောက်မပြုသေးဘူးဆိုလို့ချင်း81မဖြစ်ဘူးမဖြစ်ဘူးအဲဒုတ်လေးလိုပဲဒုတ်7ချောင်းပေါ့အာအဲ့တော့ဝရိယတစ်ချောင်းတရိယတစ်ချောင်းသမာရိယတစ်ချောင်းချောင်းဆိုတာပြောတော့ဂျိုးလို့လိုရတယ်ခဏနဲ့ဂျိုးသွားတာခဏပဲ81လည်းဆီးလိုက်လို့ရှိရင်မဂျိုးနိုင်တော့ဘူးအာ81ဖြစ်သွားတယ်အဲ့လိုအဲ့အဟိုတန်မြုပ်တာ ပစ္စည် 2, 2. 1. 2. 1. 1. 2. 2. းဟာခုဟာတန်မြုပ် ship လားဝေပြုတ် ship လားတော့ကိုကောကြည့်ကြပါပေါ့ဒါပဲလေအခုကတရားဆိုရဒီလိုနားလည်ရပါပဲညီတော်တို့ကနော်အဲဒီလောက်ဆိုရင်ဟိုလိုသာလွီရှင်းမနေတော့ပါဘူးဒါဆိုပိုးသောပောက်သွားမှာပါနော်ဟုတ်ပါပြီဒါပြင်တန်မြုပ်တာပစ္စည်းော်ပြီးဟောဝေပြုတ်တာပစ္စည်းော်မြရာဝိတ္ထုတူချင်းစာတော့တန်မြုပ်တာလက္ခဏာ၄ပါးတို့ဖြင့်ရောရှက်ရှင်တွဲချင်းဖြစ်ရှိသောအပြင်နန္တရာတို့ကကျေသူပြုရသောယုတ်တရား၄၎င်းယုတ်တရားတို့ကကျေသူပြုရသောနန္တရာ၄၎င်းဝေပြုတ်တာပစ္စည်းမိ ชีနိုင်ဖြစ်တော့สัคคยตนะသည်สัคคุวิญญ์อะเวภยุทธะปิเสยะตัตติเพียงเจตจุอยู่ยော်เวภยุทธะยော်ลงไม่เอายงแน่นๆยော်ลงไม่เอาบารู้สอตูมะไม่ดูอ่ะยงแน่นๆอ่ะเนาะไอ้တော့ดีเมศิอจีลีเนี่ยดีสัคคุวิญญ์เลนี้เนี่ยอ่ะเวภยุทธะปิเสยตูร่ะป้องไม่อยากอูเนาะเวภยุทธะตะบิตะจ๋าดีเวอဲร่อเจ้าเนาะบอกเลยเราเราละแฟตึกนี่ไปซ่าได้มล่ะฉิงกันแซ่อะฉิงกันแล้วตะตั่ถั่วมั้ยอัศกะแล้วตะตั่ย่อล่ะ မေယောအဲဝေပိရပ္ပစီရောပဲမတတ်တော့အဲလဖဲတုတ်သားချင်းခံစားတာလိုရအဲချင်းနာတခုပဲပေါ့လေဆက်လက်ဆက်တယ်လေချင်းလဲငခံတာအဲ့ဒါပါဝေပြုတ်တာပိစီရောပဲအဲနားလေရုပ်နဲ့နန်ရောလို့မရဘူးယုကတတ္တနိုင်ကတတ္တဒါဝေပြုတ်တာပိစီရောပေါ့နော်အဟုတ်ပါဘူးအဲ့တော့ဒီဟန်ဒီတွေကပြီအောင်တော့ဖက်လိုက်ရတယ်ဒီနောက်လေးခုအဋ္ဌိတ္တေဆိုတော့အကုန်လုံးပိစီတရားကိုယ်တိုင်ကမချုပ်သေးပဲဖြစ်စေရှိစေပြ ಿಸ ုပ်ပန်သဘောလက္ခဏာရှိတော့တရားဖြစ်ပြီး တို့ပစ္စည်းတရားတို့ကဲတို့ပင်ဖြစ်စေရှိစေထင်ရှားရှိနေတော့ပစ္စည်းဥပ္ပံဂျူတရားတို့အာခြေသူပြုတတ်သောတရားသည်အထိပစ္စည်းမြည်ဤ나ထိပစ္စည်းောမိမိအခြားမဲ၌ဖြစ်စေဖြစ်ကုန်သောစိတ်စစ်တသိနန်တရားတို့အာဖြစ်ခွင့်ပေးသောအပြင်ခြေသူပြုတတ်ကုန်သောကောင်းစွာအခြားမဲ၌ချုပ်လီကုန်ပြီသောစိတ်စစ်တသိနန်တရားတို့သည်나ထိပစ္စည်းမြည်ကောင်းစွာအခြားမဲ၌ချုပ်လီကုန်ပြီသောစိတ်စစ်တသိတရားတို့သည်မိမိသို့အတူလိုက်၍ပစ္စည်းဥပ္ပံဖြစ်ကုန်သော စေတသိတ္တေတရားတို့အားနัทธิပစ္စည်းတတ္တိဖြင့်เจตุปยุต္ติวิกฺกตปစ္စည်းยောโธนัทธิပစ္စည်းတရားတို့ทีเปนฺလင်กิณฺฑิอธิเพဋ္ဌิญฺเจตุปยุตฺโตจจํวิกฺกตปစ္စည်းมีกองสาชีอชเมนํกิณฺเณกုံปิโตสេចฺฉิเตทသိတ္တေတရားတို့ทีมิมิโตอตฺุละยฺยปสโยปฺปนฺภิกุญฺฑောสេចฺฉิเตทသိတ္တေတရားโรอาวิกฺกตปสิปสยาตတ္တိဖြင့်เจตุปยุตฺติอาวิกฺกตปစ္စည်းยောอธิปสิตရားတို့ทีเปนฺလင်มกิณฺฑิอธิเพဋ္ဌิญฺเจตุปยุตฺโตจจํอาวิกฺกตปစ္စည်းมี သို့သော नट्टी အဋ္ဌိပစ္စည်းတို့ကိုပင်ဝိကတအဝိကတပစ္စည်းဟူသ í ရည်တို့တော့လဲဒေသနာတော်တင့်နေအောင်တစားဆင်တတ်သောသဗ္ဗညုတဉာဏ်တော်အစွမ်းအပြင်လကောသုမသွန်သင်တိုက်သောဝေနေရတို့ဤအစွမ်းအပြင်လကောဟောတော်မူပေသည်ဤတွင်ပဋ္ဌံပစ္စည်းကိုပြဆိုသောဇာကားရပ်ပြီကျန်တာတာတုတာတုဒါဗာပဲအဋ္ဌိတော့နတ်္တိတော့ဝိကတတော့အဝိကတလာအဋ္ဌိဆိုတာရှိပြီးတော့ เจตุกิริ ya natthi soa ma shi bae ne jetukiriya di patama aliya shi bi jetukipue ya ne ma shi bae jetukiriya ne achong da a long wa achong wen taw da wikidana awikita soa atudu bae natthi atthi soa shi bi jetukipue de awikita soa ma kin bae ne ma kin bae soa shi ni da bae atudu bae na thi soa ma shi bae ne ກໍຈେດുຢູ່ໂຕແດ່ອະວິກິດາဆိုລະກင်းມີຈେດുຢູ່ອາກໍອຶດຢູ່ແດ່ຕະໂຊຫັ້ນລະນັດຕິອັດຖິລະບິ້ວມາອ່າໂຕວ່າຕິອະຕິຍາຕະບໍຈາລະຕະໂຊວ່າແລ້ວອະວິກິດາລະບິ້ວມາອ່າໂຕວ່າຕະບໍຈາລະໂຕກໍອະລໍຫມະຕູຈາລະຕະໂຊວ່ານັດຖິລະບິ້ວຫຍັງຕະບໍຈາລະຕະໂຊວ່າວິກິດາລະບິ້ວມາກင်းແດລະບິ້ວມາບໍເນາະສະກະລົງບໍ່ມາມີມີນັດຕິຍາຫູດີຫມະຕູແວນະຕິຍາລະຍ နိဗ္ဗာန်ဆိုတာနိဗ္ဗာန်ဆိုတော့နိဗ္ဗာန်ကအကြောင်းတရားလဲမဟုတ်ဘူးအကြောင်းတရားလဲမဟုတ်နိဗ္ဗာန်ဆိုတာသဘာဝအ í ထဲမှာသူ့ဘာသူဆောင်ပြီးတော့ရှိနေသူကိုဖြစ်စေအောင်ဘယ်သူမှမလဲလှုပ်ပေးစရာမရှိဘူးအဲ့တော့သူကသာကျွန်တော်တို့မဲ့ညံတဲ့နိဗ္ဗာန်ပြုတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုတဲ့ခေတ်မှာအာယုန်နေနဲ့ပဲခြေသူပြန်ပြုတ်ပေးတာပဲရှိတယ်သူကိုဖြစ်ပေါ်အောင်ဘာမှလှုပ်ပေးလို့ မေယာအဓိပ္ပာယ်ရလေမေယာအဓိပ္ပာယ်လဲမမေယာဘူးဗောနော်အဲကျွန်တော်တို့အဲ့လိုတွေပါအဲ့တော့ဂျာရာဂျန်နရီတော့တော့ဒီလိုဒီလိုလေးကအခုအာကမိမိကျွန်တော်နားလဲလောက်ကျွန်တော်ဒီတရားတွေအားထုတ်တဲ့ခါမှာဟာငါပဋ္ဌာန်းတွေတွေးနေပါလားဆိုတာဒါလေးကျွန်တော်သိတာလေးကိုဒါမျှဝေပေးခြင်းဖြစ်ပါလေနော်ပဋ္ဌာန်းတွေဆိုတာဒီထဲမှာပဲကျွန်တော်တို့အားထုတ်တဲ့ခါမှာ တွေ့နေရတာပထန်းတွေပဲရှေးစိတ်နောက်စိတ်တွေမှာအဓိကဒီဟာတွေပဲမျက်စွာပဲဟောကြားတော်ချင်ဖြစ်ပါတယ်နော်ဒါကြောင့်မလို့မိမိတီထာလေးကိုဒါအဲကျွန်တော်ရဲ့70နှစ်မြောက်မှာရှေးစိတ်နောက်စိတ်တွေတဲကနေပြီးတော့ဒီပထန်းကိုရှားဖွေးတွေးရှိတော်တာသဘောပေါက်တော်တာပထန်းဆိုတာဒီနာလေးတွေပါလားဆိုတာလေးကိုမိမိတီထာလေးကိုဒါပြန်လဲညွေပေးခြင်းဖြစ်ပါတယ်အဲ့ဒီကမိမိကြိုက်တယ်လေယူလို့ရပါတယ်မကြိုက်တာကိုလည်းမယူပါနဲ့ဟုတ်လားမိမိနှစ်သက်တာလေးတွေဟုတ်လားဟုတ်ပါပြီအဲ့တော့ဒီကနေ့ဒီ ပထမတရားတော်ဆိုတာဒီမှာပဲပြီးဆုံးပါတယ်